ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလီကတော့ချရတဲ့ဖခင်ကြီးဟာဒီကနေ့မှာကွယ်လွန်သွားခဲ့ပြီဖြစ်ကြောင်းပရိသတ်တွေကိုစိတ်မကောင်းစွာနဲ့သတိပေးလာခဲ့တဲ့ဆက်စီမော်ရယ်နန်းမွေဆန်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆက်စီမော်ရယ်တယောက်ဖြစ်တဲ့နန်းမွေဆန်ဟာ လွတ်လွတ်လပ်လပ်နေထိုင်တတ်တဲ့ဆိုပေမဲ့မိသားစုကိုအရန်ချစ်ပြီးမိသားစုအပေါ်လိုအပ်တာမှတ်သမ्याကိုဖြည့်ဆည်းပေးနေတယ်သူပဲဖြစ်ပါတယ်ဒီနေ့လီမှာတော့နန်းမွေဆန်ဟာသူမရဲ့သတင်းစိုးတစ်ခုကိုပရိသတ်တွေစီကိုမျှဝေလာခဲ့တာဖြစ်ပါတယ်နန်းမွေဆန်ကသမရဲ့ကျေးဇူးရှင်ဖခင်ဒေါက်တာဆိုင်းဆန်ဝင်းအသက်60ခွန်းနှစ်ဟာဒီနေ့ဇွန်လ10ရက်နေ့2029ခုနှစ်မှာဘဝတဘာသို့ကူးပြောင
အတက်နိုင်ဆုံးကုသပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆိုပြီးညှိုးငယ်စွာအတည်ပြုလာခဲ့တာပဲဖြစ်ပါတယ်။နမွေစံဟောင်းပြီးခဲ့တဲ့မေလ25ရက်နေ့မှာသူမရဲ့ဖခင်ကျမ်းမာရေးအတွက်ထိုင်းနိုင်ငံဘန်ကောက်မြို့မှာဆေးသွားကူဖို့ပြင်ဆင်နေစဉ်စစ်ကောင်စီကနိုင်ငံကူးလက်မှတ်သိမ်းစီးခြင်းခံခဲ့ရတာမို့ဖခင်ကိုဘန်ကောက်မှာဆေးကုသခွင့်မပြုလိုက်ရပဲသူမရဲ့ဖခင်ကြီးဟာ
အခုလိုမြန်မာအနုပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်